အားလုံးမင်္ဂလာပါကျွန်တော်10နှစ်လောက်အောင်မြင်တဲ့လူတွေကို like ပြီးလေ့လာကြည့်ပါတယ်အောင်မြင်တဲ့လူတွေမှာညီမျိုးစံနဲ့အောင်မြင်ကြပါတချို့တွေက education ကောင်းကောင်းမရှိဘဲနဲ့အောင်မြင်လို့လည်းအများကြီးရှိပါတယ်အသွေးခေါ်ကောင်းကောင်းမရှိဘဲနဲ့အောင်မြင်လို့လည်းအများကြီးရှိပါတယ်အလေးအကျင့်ကောင်းကောင်းမရှိဘဲအောင်မြင်လို့လည်းအများကြီးရှိပါတယ်အတိုင်းအဝန်းကောင်းကောင်းမရှိဘဲအောင်မြင်လို့လည်းအများကြီးရှိပါတယ်ဒီမဲ့ချက်ကောင်းကောင်းမရှိဘဲနဲ့အောင်မြင်လို့လည်းအများကြီးရှိပါတယ်ဒါပေမဲ့အောင်မြင်တဲ့လူတိုင်းမှာဒီ pillar 3ခုအနည်းဆုံးရှိပါတယ်အောင်မြင်မှုတည်တံ့တဲ့လူတွေတိုင်းမှာကျတော့ pillar 4ခုရှိပါတယ်တခြားလူတွေကိုဆွဲခေါ်နိုင်တဲ့အောင်မြင်တဲ့လူတွေမှာတော့ pillar 5ခုရှိပါတယ်အဲ့ဒီ pillar တွေကကျတော့အသွေးခေါ်ကောင်းကောင်းဗဟုသုတကောင်းကောင်းအလေးချင်းကောင်းကောင်းအတိုင်းဝိုင်းကောင်းကောင်းနဲ့ဒီမှန်ချက်ကောင်းကောင်းဖြစ်ပါတယ်အဲ့ဒီ pillar 5ခုကိုမြန်မာအတိုင်းဝိုင်းအတွက်တည်ဆောက်ပေးရန် Better Future Project ကိုစတင်ခဲ့ရလဲဖြစ်ပါတယ်